ဇူလိုင်လကနေစက်တင်ဘာလထိကရင်ပြည်နယ်အတွင်းရေကြီးနှင်းမြစ်မှုကြောင့်စိုက်ပျိုးရေးနဲ့လန္ဒရာတွေထိခိုက်ပျက်စီးမှုရှိခဲ့ပေမဲ့လည်းစိုက်ပျိုးရေးက90%ကျော်လုံးပျက်စီးခဲ့တဲ့အတွက်အဓိကဦးစားပေးလှုပ်ဆောင်နေတယ်လို့ကရင်ပြည်နယ်ဝန်ကြီးချုပ်ဒေါက်နန်းခင်ထွန်းမြတ်ကDVV ကိုပြောပါတယ်။ရှင်းနှခါကြီးခဲ့တဲ့အတွက်တောင်သူတွေအနေနဲ့စိတ်သက်ကြနေတာတွေကိုလည်းပြန်လည်ကုစားတဲ့အနေနဲ့ဝန်ကြီးချုပ်ကိုယ်တိုင်ဝင်ပြီးစိုက်ပျိုးသွားမယ်လို့လည်းဆိုပါတယ်။အထူးသဖြင့်စိတ်သက်ရေးရရချုပ်ရလည်းနှစ်ခေါက်တော်ဒီပြန်ကြီးတော့ပြန်မဆိုင်ချင်တော့ဖြစ်တာပေါ့နော်။အဲ့တော့ကျွန်တော်တို့ဇီရလည်းအဲ့ဒီရတော့ပြန်ဆိုင်ချင်အောင်စိုက်ပျိုးရေးဌာနကဝန်ထမ်းတွေရတယ်ဥစားပြီးတော့ပေါ့နော်သူတို့နဲ့တူဒါစိုက်ပြိုးရအောင်ကျမကိုနိုင်လဲဝေပြီးတော့စိုက်ပြိုးနောက်လဲကျမတို့ကဒီလိုအစီအစဉ်ရှိပါတယ်သူတို့ရွေးရလို့စိုက်ပြိုးရေးတွေကိုပြန်ပြီးတော့လှုပ်ရှင်လာအောင်ချို့ရတိတ်မလှုပ်ရှင်ကြတော့လေနှစ်ခါလောက်ဆိုပြန်မှန်းသွားတယ်ပါတော့ဝိုင်းပြီးတော့ကုညီဆိုအကြီးကအမြန်ဆုံးဖြစ်နိုင်တယ်စိုက်ပြိုးကျမတို့လုပ်နေပါတယ်လေသမားတွေဒီနေ့မှလူငါးစိတ်တွေစိုက်စိတ်တွေမြုံနှုတ်ခါကအစအကုန်လုံးဈေးကြည့်နေတာကြောင့်အခက်ခဲရရှိနေတယ်လို့လေသမားတွေကပြောပါတယ်ဒီအခက်ခဲတွေကိုအစိုးရအနေနဲ့ကုညီပံ့ပိုးပေးဖို့ကိုလည်းလေသမားတွေကမျှော်လင့်နေကြပါတယ်ကျေသမားတွေကလည်းကြတော့ဒီဖြစ်မှာခုနကပြောလို့တော့လူ50စီးတယ်။ဒါလည်းလည်းတော့ size စီးခုနကပြောလို့မျိုးနှုတ်ခါအစအကုန်လုံးအကုန်စင်းထုံးတက်တယ်လေ။ကိုစင်းထုံးတက်တဲ့ခါကျတော့လေသမားတွေအပေါ်မှာတော့ဟိုလေသာလောက်တယ်။တိတ်မကြက်။ဝန်ဆာရဖို့တော့အနေနဲ့ပြန်။ဒါကြောင့်အခုလိုခုနကပြောမှဟိုဥပမာငွေချီးပြီးစိုက်မယ်ဆိုရင်အတိုးနဲ့ဆိုရင်မကြံတော့အစိုးရထောက်ပတဲ့ခါကျတော့ခုနကဒီငွေလေးလဲဆိုရင်ဒါကျွန်တော်တို့လေသမားတွက်နေနဲ့ကြံ့တော့ကင်းပြည်နယ်အတွင်းမိုးစပါးစိုက်ပျိုးအေက3သိန်းကျော်မှာအေက5000ကျော်ရေကြီးနှင်းမြုပ်ခဲ့ပြီးအေက3000ကျော်ပျက်စီးဆုံးရှုံးခဲ့တဲ့အနေနဲ့အေက2000နီးပါးပြန်လည်စိုက်ပျိုးပြီဖြစ်ပါတယ်ဖြက်စီးခဲ့တဲ့မိုးစပါးနေရာမှာရက်90တက်တန်းစပါးမျိုးအစားထိုးစိုက်ပျိုးနိုင်မှုတောင်းဆို1000နီးပါးကိုတင်ပေါင်း2000ကျော်ကုမောင်းမြေဩဇာအိတ် 6000 နဲ့73စီပဲဖြန့်ဖြူးပေးထားပြီဖြစ်ပါတယ်ပြန်လည်ထူထောင်ကြီးရဲ့ကျွန်တော်ဒီမှာမျိုးစပါးဖြန့်ဖြူးတာရောမျိုးဩဇာဖြန့်ဖြူးတာရောအားလုံးကျွန်တော်တို့ထက်ကညွန်ကြားချက်တိုင်းရလာတဲ့အောင်ချက်ချင်းတောင်းစုစီအရောက်ကျွန်တော်တို့ကတော့ဟိုတောက်လျှောက်ကျွန်တော်တို့ပို့ဆောင်ပြီးဆောင်ခဲ့တယ်နောက်ကနေကျွန်တော်လိုက်ပြီးတော့မျိုးလည်းမျိုးပြီးရုံနဲ့မကားသေးတော့ပြိုးထောင်ပြီးပါကျွန်တော်ကွင်းစင်းကွင်းနဲ့ရောက်ပူညီပြီးဆောင်ခဲ့ကင်းမီနယ်အတွင်းမိုးစပါးကနေဒေသဝန်ဆောင်ထွက်ရှိမှု195ရာခိုင်နှုန်းရှိပြီးတော့အခုနှစ်ပြန်လည်စိုက်ပျိုးခြင်းမရှိတဲ့စပါးအေက900နီးပါးကြောင့်စပါးပေါ်ချိန်မှာဒေသဝန်ဆောင်အတွက်မထိခိုက်နိုင်ဘူးလို့တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်ဂျန်နိုင်ဆိုပါ